တယ်အမလည်းမထင်သားဘူးပေါ့နော်အဲ့လို van လို့ပါလို့ဆိုလို့ရှိရင်ဘယ်လိုဖြစ်လို့ပိုင်နေလဲမသိဘူးပေါ့ဒါမဲ့လည်းအဲအဲ့လိုမျိုးကြိုက်ဝမ်းသာပါတယ်အဲ့လိုမျိုးလေးပြန်ကြရတာပေါ့နော်ကိုစူးစမ်းအကျိုးနဲ့တာပေါ့ဒါမဲ့လည်းအမအတွက်အနေနဲ့အများကြီးစူးစမ်းကြရရှိပါသေးတယ်ပေါ့နော်အဲ့ဒါမဲ့လည်းလိုက်တယ်ပြောကြရလို့ခြေနဲ့ပြောင်းနေရမှာဟုတ်ကာရိုက်တာရအောင်အမရေးချင်တာရရှိလားအမအနေနဲ့ကလေအခုဆိုလို့ရှိရင်ဟိုအမကိုလာပေးတဲ့အဲ့လိုမျိုးပေါ့နော်ကမ်းလန့်တဲ့ character တွေကအမနဲ့အဆင်ပြေနေတယ်ပေါ့နော်အမဘက်ကနေပြီးတော့ဟိုရွေးတာတို့အဲ့လိုမျိုးတော့အမမရှိဘူးပေါ့အဲ့လိုမျိုးဟိုဘယ်လိုပြောမလဲအမဟိုရလိုက်တဲ့ character ဆိုလို့ရှိရင်ဒီ character တစ်ခုဆိုလို့ရှိရင်ကိုဟာဆိုလို့ရှိရင်ဘိုးဖြစ်တဲ့ character မျိုးလေးရတတ်တာများတော့အမအဆင်ပြေတယ်နောက်ဟိုဘဟုသူအဲ့လိုမျိုးပေါ့နော်အတွေ့အကြုံတွေပညာရကြတဲ့အတွက်ကြောင့်လို့အမအဲ့လိုမျိုးမရွေးချယ်အောင်မရှိဘူးအကုန်ရိုက်တယ်ပေါ့နော်အဲ့လိုပေါ့နော်အခုပြိသက်တွေကလည်းခင့်မိလာပြီပေါ့နော်အတွေ့အခေါ်တွေအယူအဆတွေကအရင်တော့ဆိုလို့ရှိရင်ဒီလူတယောက်ကိုမုန်းပြီဆိုအပြင်နေမှာမုန်းသွားပေါ့အခုဆိုလို့ရှိရင်ဒီလူတယောက်ကဒါသူ့ရဲ့တယုတ်ဆောင်တာအလုတ်ဆိုတာကိုနားလည်ပေးတယ်သူကအပြင်နဲ့မဟုတ်အပြင်လောကမှာဒါမျိုးမဟုတ်ဘူးဒါသူ့ရဲ့တယုတ်ဆောင်မှုဇလန်းအရာလောက်ရယ် character အရာဆို character မိတယ်ဆိုပြီးတော့ပြိသက်တွေကတမျိုးဒါကိုအားပေးလာကြတဲ့အတွက်ကြောင့်မလို့အမတို့နေနေနဲ့ကလည်း van ဖြစ်ဖြစ်ဘာဖြစ်ဖြစ်အကုန်လုံရဲတယ်ပေါ့နော်အဲ့တော့အရန်ဝမ်းသာစရာကောင်းတယ်အဲ့တော့အမတို့ကအဲ့ဟာအတွက်တော့စိတ်မပူဘူးပေါ့အဲ့တော့ဘလို့ character ကြီးပဲဖြစ်ဖြစ်လုံရဲတယ်ပေါ့နော်လုံချင်လာတယ်ဟုတ်နောက်ပိုင်းဆိုလို့ရှင်တော့ပိုစူးစမ်းခွင့်ရလာတာပေါ့နော်အခုဆိုလို့ရှင်တော့ဒါကတော့ကိုကတော့ဘာမှရင်ဟိုရင်ခုန်နေဆိုတော့ကြားကြမဲ့လူတွေပေါ့နော်ဟိုကို့အနေနဲ့ကတော့အဲစိတ်ထဲမှာရင်ခုန်နေဆိုတော့အရန်ကြီးဟိုတိတ်ပြီးတော့ရင်ခုန်လို့မရတဲ့ဟာတွေရှိနေတဲ့ခါကျတော့ဒါအတွက်ကိုတော့တိတ်တော့ခေါင်းထဲမှာကို့အနေနဲ့တော့တိတ်ဟိုမှာမဖြစ်ပင်မဲ့လို့ဒီလိုရှိတယ်နောက်ပိုင်းနေရှိလာပြီဆိုတဲ့အတွက်ဆိုတော့နောက်ပိုင်းအတွက်ကိုတော့စူးစမ်းသွားလို့ရပြီပေါ့နော်ဒါမှလည်းဒီအရှိမရကြမဲ့လူတွေအတွက်ကိုတော့ရင်ခုန်ပါတယ်ဟုတ်ဒါလည်းပထမဆုံးဆိုဒီ Star Award ပေါ်နည်းပညာရှင်တရားနေအနေနဲ့ရေးပြောခဲ့ပြီးပါတယ်အရန်ကောင်းပါတယ်အဲ့လိုမျိုးပေါ့နော်ဇလန်ဒရဲဆိုလို့ရှိရင်ဇလန်ဒရဲမှာလည်းအရန်စူးစမ်းထားရတဲ့လူတွေအမှားဆိုအရန်အဲ့လိုမနှက်ညအဲ့လိုပင်ပန်းတာတွေရှိရပေါ့နော်ဒါရိုက်တာတွေအစအဲ့လိုအကုံပေါ့နော် crew တွေရောအကုံလုံးဒါမျိုးတွေအတွက်ကိုလူစုပေးရတဲ့ဟာမျိုးဖြစ်လာဆိုတော့လေအရန်ကောင်းတဲ့ award တစ်ခုလို့ပြောချင်ပါတယ်ဟုတ်ကဲ့ခင်ဗျာဟုတ်ပြောဘူးကတော့တိုင်းပေါ့နော်အဲ့နေရာမှာအမဟာဆိုပြီးတော့အကုန်လုံးကကိုယ်ကို recommend နေပေးကြတယ်အဲ့လိုကြတော့ဒါပိတ်သက်တရားဒါကိုယ်ကိုအဲ့လို recommend နေပေးတဲ့အပေါ်မှာအမဘယ်လိုမျိုးလိခံစားရလဲဟာပေါ့နော်ဒါကတော့အရန်ဟိုပေါ့နော်တကယ်ဟိုဝါရင်မင်းသမီးကြီးတောင်မှဒါဟိုဟိုသူတို့တွေဆိုဟိုလူကောင်းလည်းလက်မခံထားတာမျိုးတွေလည်းရှိရဆိုအမအနေနဲ့ကတော့လေဒါကတော့အမအနေနဲ့ကအဝေးကြီးပေါ့ဟိုကန်လန်းနာလည်းမရှိဘူးဗာတခုမှတော့မရှိဘူးဒါပေမဲ့လည်းကိုယ်ကအဲ့လိုမြမဆန်နေဆိုတဲ့ဟာမျိုးပေါ့နော်ဟိုဒီဒီဇလန်းနဲ့ရ character ကြီးမဟုတ်ဖဲနဲ့အမအကိုအဲ့လိုမျိုးပေါ့မြမဆန်နေဟာဆိုတာနဲ့အမအကိုဒါသတိရကြတယ်။နောက်အပြင်ကလူတွေကသူ recommend ပေးကြတယ်ဆိုတဲ့အတွက်နဲ့အဲ့ဟာအတွက်နဲ့တော့အမအရန်ဝမ်းသာပါဗောနိဒါပေမဲ့လည်းဒီ character ကြီးလှုပ်ဖို့ဆိုတော့လည်းအမနဲ့အဝေးကြီးပေါ့ဟုတ်အမအခုချိန်မှာတော့လေကိုကဟိုကိုကြားထဲမှာလည်းပျောက်သွားရလဲကြားရဲစားလုပ်တဲ့အချိန်တုန်းကကြားရလဲအမအထင်းထင်းဝင်ဝင်ကတိတ်မလုတ်ခဲလိုက်တဲ့လူဆိုတော့လေဟိုမသိတဲ့သူကအယမ်းများရပေါ့အဲ့တော့ဟိုအခုချိန်မှာအခုပြန်လုတ်တဲ့အချိန်ဆိုတော့ဇလန်းရဲတွေကလည်းကိုနဲ့တိုက်ဆိုင်သွားတာပေါ့နော်အဲ့တော့ဒီဟာတွေလည်းပြန်ရိုက်ဖြစ်တယ်ဆိုတော့တဖြည်းဖြည်းနဲ့အမပုံစံကတော့လေဟိုဝုန်းငနေကြီးနဲ့အဲ့လိုမျိုးပုံစံမသွားဘဲနဲ့အဲ့လိုဖြည်းဖြည်းချင်းနဲ့မှကိုဒီနေရာတစ်ခုရလာပြီးတော့ဆိုတော့အဲ့တော့အဲ့အချိန်လေးကိုတော့ခဏဆောင်ကြည့်ပေါ့ပရိသတ်အဲ့လိုယုံကြည်လာတယ်ကိုတရုတ်ဆောင်တာရင်းလည်းသူတို့အားရလာခြေနဲ့လာအဲ့အထိအဲ့လိုမျိုးလက်ခံလာတဲ့အထိပေါ့နော်အဲ့ခါကြလို့ရှင်တော့နောက်ပိုင်းနေရုပ်ရှင်ပါတယ်လေတေချပြိုင်မှာပေါ့เนาะအခုလောလောဆယ်တော့ဒါကိုလဲစူးစမ်းနေတယ်ပုံမှန်ပုံစံနဲ့လည်းသွားနေရပါဟုတ်နောက်ပြောလဲမြမဆန်းနေဟာဟိုအလုတ်တော်ရဟိုဒါဝဲရတယ်လည်းရှိတယ်ဒါမှလည်းညာနေအတက်နိုင်ဆုံးပေါ့เนาะမြမဆန်းဆန်းလေးဝတ်သွားမယ်လို့ပြောချင်ပါတယ်ကျေးဇူးတင်ပါတယ်